ောင်စီကစန္ဒပြပွဲတွေကိုရရဆက်ဆက်အကြမ်းဖက်ပြီးဖြိုခွဲမှုတွေပြုလုပ်နေပေမဲ့မန္တလေးမြို့မှာတော့ပျောက်ကြားစန္ဒပြမှုတွေဆက်လက်ပြုလုပ်နေဆဲဖြစ်ပါတယ်။အကြမ်းဖက်အနာသိမ်းခဲ့တာတနည်းပြအချိန်ကိုရောက်လာခဲ့ပေမဲ့စန္ဒပြမှုတွေကိုမန္တလေးမြို့မှာဆက်စပ်ပြတ်ပြုလုပ်နေတဲ့အဖွဲ့တွေကတော့ခက်ခက်ခဲခဲနဲ့ရပ်တည်ပြီးတွန်းလှန်စန္ဒပြနေကြတယ်ပါ။မြို့ပေါ်စန္ဒပြမှုတွေဟာပုံမှန်အနေကြီးမှပေမဲ့ပြည်သူတွေသွေးသားမအမျိုးမဖြစ်စေဖို့လှုပ်ဆောင်နေတာပါလို့စန္ဒပြဝဲတွေမှာပါဝင်ခဲ့တဲ့အခြေခံကျောင်းသားတမကကအထက်တန်းကျောင်းသားတယောက်ကပြောပါတယ်။ဟုတ်ကျွန်တော်တို့အနေနဲ့တော်လန်ရေးကနီးနာပေါင်းစပါနဲ့ကျွန်တော်တို့တော်လန်ရမယ်ပေါ့နော်။ဟိုနိုင်ငံတနမန်ရေးရလဲတော်လန်ရမယ်ဒီလိုတပိတ်အရာလဲတော်လန်ရမယ်လက်နက်ကိုင်းအရာလဲတော်လန်ရမယ်ဆိုရင်ဟိုဟာပုံစံရှိရတော့ကျွန်တော်တို့အနေနဲ့တနမန်ကြီးရဟိုတက်နိုင်တဲ့သူ UNG ဘာညာသူတို့တော်လန်နေတယ်ကျွန်တော်တို့အနေနဲ့တပိတ်သမားရဲ့နီးနေကဟိုမြေရင်ပြည်သူလူသွေးမတော်အောင်ရဲ့ဟိုဟာနိုင်ငံတကာတည်နေအောင်ရဲ့ဆွဲပုံစံမျိုးနဲ့ကျွန်တော်တို့တပိတ်အနေနဲ့ရှိနေရဲ့ဟိုလက်နက်ကိုင်းလမ်းတွေကိုဘာလို့မသွားလဲဆိုရင်ကျွန်တော်တို့ตาตั้วခဲ့ရင်ဒီပြည်ပြင်တပိတ်တွေကနေသွားမယ်ဆိုမရှိတော့ဘူးဆိုရယ်စိတ်တန်းနဲ့ကျွန်တော်တို့ဟိုပါဖြစ်နေပေါ့ပြည်သူလူထုတွေးရောမှာကြောက်တော့ပေါ့တနည်းပတ်လုံးစန္ဒဖော်ထုတ်မှုတွေပြုလုပ်ခဲ့ခြင်းပါအကျဉ်းချင်းချမ်းဖက်ဖြူခွဲခံခဲ့ရမှုတွေရှိတယ်လို့ဆိုပါတယ်သူ့ရဲ့ကိုဖြစ်သူဟာလဲမလာတွင်းကစန္ဒထုတ်ပေါ်ပွဲမှာချက်ဆုံးခဲ့တယ်လို့သူ့ကိုလဲကားနဲ့တိုက်ဖမ်းဆီးခဲ့ပေမဲ့လွတ်မြောက်ခဲ့ပြီးစန္ဒပြပွဲတွေမှာဆက်လက်ပါဝင်နေတာပါလို့အခုလို့ဆက်ပြောပါတယ်ကျွန်တော်အနေနဲ့ February 1st ကနေစတွေ့ရင်တော့ကျွန်တော်တို့အနေနဲ့ဟိုဟာအချိန်ကြီးတော်တော်များများပေါ့ဟိုဟာဖြိုခွဲခံခဲ့ရတယ်ဒါပေမဲ့အဲ့ဒီထဲမှာအဆိုးဆုံးအချိန်ကြီးရတော့လင်းငါးကားလောက်ကျုံခဲ့ရတယ်ကျွန်တော်ကိုယ်တိုင်ကိုကားနဲ့လင်းငါးကားလောက်တိုက်ပြီးတော့ဟိုဟာတိုက်ခံရတယ်ပေါ့နော်အဲ့ဒီအချိန်မှာလည်းလုံမြောက်လာတယ်ဆုံးလုံးမှုတွေလည်းရှိခဲ့တယ်ပြီးလို့ရှိရင်ကိုယ်ဆွေမျိုးသားချင်းတွေကမှဆိုပါအသက်ဆုံးရှုံးသွားတာတွေလည်းရှိခဲ့တယ်ပေါ့မင်းလေးမျိုးပေါ်ကစနားပြပွဲတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကားနဲ့တိုက်ဖန်တာစံငယ်တွေနဲ့တိုက်ဖန်တာအရဝတ်တွေနဲ့စောင့်ကြည့်ပြီးဖမ်းဆီးတာတွေပြုလုပ်ခဲ့ပေမဲ့စန္ဒပြပြည်သူတွေဟာလည်းလက်လျှော့ခဲ့ခြင်းမရှိဘဲရတဲ့နည်းတွေနဲ့ဆက်လက်စန္ဒပြနေကြသေးဖြစ်ပါတယ်။နောက်ပိုင်းကာလစန္ဒပြပွဲတွေကိုဖမ်းဆီးတဲ့အခါပုံမှန်ရက်ဆက်တဲ့ဖြုတ်ခွဲမှုတွေရှိလာခဲ့တယ်လို့မြို့သမီးတက်ချလှူချသူတို့ဖြစ်ပြီးစန္ဒပြပွဲတွေမှာဥဆောင်ပါဝင်လေးရှိသူတို့ကဆက်ပြောပါတယ်။ကျွန်တော်တို့ကလူငယ်အနေနဲ့စီကံပြုတ်ရတဲ့ဒီမိုကရေစီကိုလိုလားတဲ့အမှန်တရားကိုမျက်လို့တယ်အဲ့တော့ကျွန်တော်တို့ကအမှန်တရားဘက်ကနေပြောမှရက်တီမယ်ဆိုတဲ့စိတ်နဲ့ပဲရှေ့ဆက်ခဲ့တာပေါ့နော်ဘလို့ပုံစံဒီကွာချားလာလဲဆိုတော့ကျွန်တော်တို့လက်ရှိနေပြင်အနေထားမှာအခုလက်ရှိတောက်ကြတပိတ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကအရန်ကိုအန်တယ်များတဲ့အချိန်မှာရှိရပါတယ်နော်ကျွန်တော်တို့တပိတ်တီကိုဖြိုးတဲ့အချိန်မှာသူကအင်ဂျီကိုင်းနဲ့ဖြိုးတဲ့အရဝတ်တင်နဲ့ဖြိုးရပေါ့နော်ပြီးတော့ဟိုကျွန်တော်တို့ဥမာတပိတ်အောင်မြင်မြင်လုတ်ခဲနိုင်နေဆိုရင်တောင်မှအနောက်ကနေနောက်ခံလိုက်ပြီးတော့မှကျွန်တော်တို့ရဲ့ရဲဘော်ရိုးအင်ယုံတိတိလေးဝင်ဆွဲတာမျိုးရှိတယ်ပေါ့ဒါတွေကလက်ရှိကျွန်တော်တို့ပြီးခဲ့တဲ့တပိတ်တွေမှာဖြစ်ခဲ့တဲ့တာရကတွေပေါ့နော်ကျွန်တော်တို့ဘကွာချလဲလို့ဆိုလို့ရှင်တော့လက်ရှိမြင်တဲ့တပိတ်အနေထားနေရတော့အရန်ကိုအတိအကြီးကြီးနဲ့လှုပ်ဆောင်နေရတဲ့အနေထားဖြစ်ပါတယ်ပေါ့နော်မန္တလေးမြို့မှာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီ၄ရက်နေ့မှာကုတီတာဆန်းဥဆောင်တဲ့လူငယ်တွေဟာဆရာနာသိမ့်မှုကိုကန့်ကွက်ကြောင်းစတင်ဆန္ဒဖော်ထုတ်ခဲ့တာဖြစ်ပြီးအဲ့ဒီကစတင်ခဲ့တဲ့ဆန္ဒပြပွဲတွေဟာအခုချိန်ထိဆက်စပ်မပြတ်ရှိနေတာလည်းဖြစ်ပါတယ်။တပိတ်သမားတွေနဲ့ဆန္ဒပြမှုတွေမှာပူပေါင်းပါဝင်လေးရှိသူတွေကိုစစ်တပ်ကလိုက်လံနှိပ်စက်တာတွေရှိတဲ့အတွက်ပြည်သူတွေအနေနဲ့လည်းတပိတ်သမားတွေကိုပူပေါင်းမှုကြောက်ရွံ့လာတာတွေရှိတယ်လို့ဆိုပါတယ်။ဟိုစတင်ဆန္ဒပြအောင်လို့ဖေဖော်ဝါရီလ9ရက်6ရက်9ရက်လောက်ကပါနော်အဲဒီချိန်မှာတော့ကျွန်တော်တို့အဲပြည်သူလူထုကစီလုံးညီညွတ်စွာနဲ့ဟိုဟာရှေ့ဆက်ပြီးတော့ဆန္ဒပြခဲ့တယ်မတ်ဟိုဟာမလာအစာပိုင်းလောက်မှာကျွန်တော်တို့ဖြိုခွင်းမှုတွေဂျုံလာတဲ့အတွက်ဟိုအနေငယ်လူရော့ကြသွားတယ်ပေါ့နော်အခုနောက်ပိုင်းဆိုရင်ပို့ပြီးတော့ဆိုရဲဟိုတိုးရဲမတရားဖန်ဆီးနှိပ်စက်မှုတွေဟိုတိုးရဲလူသားမဆန်စွာဟိုဟာကားနဲ့တိုက်ဖြိုခွင်းမှုတွေကြောင့်အခက်ခဲရအများကြီးရှိရပြည်သူလူထုကလည်းဟိုပြည်သူလူထုကလည်းကျွန်တော်တို့နဲ့ပူပေါင်းလို့တပိတ်သမားတွေနဲ့ပူပေါင်းလို့ရှိရင်ဟိုပြည်သူလူထုကိုစစ်ကောင်စီကဟိုဟာနှိပ်စက်တာကြီးညှိမှန်းနှိပ်စက်တာကြီးပါရှိရတဲ့အတွက်ပြည်သူလူထုကလည်းအခုနောက်ပိုင်းမှာနည်းနည်းတော့မပူပေါင်းတော့ဘူးပေါ့နော်အဲကြဟိုတော်လန်ကြီးကအစာပိုင်းသွေးသွားတဲ့လူနဲ့သွေးမသွားတဲ့သူဆိုအနောက်ပိုင်းမှာကျွန်တော်တို့အနေနဲ့လည်းနည်းနည်းကွာခြားလာရပေါ့ဆင်နာသိမ့်မှုတနင်္လာနေ့ကြာလာတဲ့အချိန်မှာတော့တနင်္ဂနွေလုံးမှာစစ်ကောင်စီရဲ့ဖမ်းဆီးခံရသူ11600ကျော်ရှိနေပြီးတပ်ဖက်တပ်ဖြတ်မှုကြောင့်ပြည်မဲ့ပြည်သူ1500နီးပါးသေဆုံးခဲ့ပြီးဖြစ်ပါတယ်ခင်ဗျာ